ยุ้ยมึงต้องเข้าใจสิแช่แม่โอ้ลาลาเลยกวยปากเก็บปอกจ้าสู้เจนซาอุญญาเตชะปากเก็บปอกจ้าสู้แช่แม่โอ้ลาลาเลยกวยปากเก็บปอกจ้าสู้เจนซาอุญญาเตชะปากเก็บปอกจ้าสู้แช่แม่โอ้ลาลาเลยกวยปากเก็บปอกจ้าสู้เจนซาอุญญาเตชะปากเก็บปอกจ้าสู้แช่แม่โอ้ลาลาเลยกวยปากเก็บปอกจ้าสู้เจนซาอุญญาเตชะปากเก็บปอกจ้าสู้แช่แม่โอ้ลาลาเลยกวยปากเก็บปอกจ้าสู้เจนซาอุญญาเตชะปากเก็บปอกจ้าสู้แช่แม่โอ้ลาลาเลยกวยป
ရောက်လာတော့မင်းခွေးဦးလည်းကိုပြန်ကြည့်ဟိုမျက်နှာပေါင်းပေါင်းကားကားနဲ့ဟမ်ဟောလုံးဝင်းဖြုံတီကိုမင်းခေါင်းမှာစွတ်ထားရုပ်ကံမြန်ချစ်ချစ်ဆန်ဖြစ်စေဒီကေဟာမှာနေလို့မရအောင်အမြဲချေကြွပြီးဓာတိရက်ကိုပြန်စီရန်ဖြစ်ရန်ဖြစ်ပြီးအမြဲလက်ကြလာပြီလူလဲလို့ဘွားကားရှိပါလားသူပြည့်ရထားလေဟာခင်ဗျခုနကမဆဲနေဟာလားဟာလူဆဲအောင်မပေါ့ကောင်းမောလေးခေါ်ဆဲလာပါခင်ဗျာအားသပြီးရောဟိုကောင်ကြီးတမ်းတော့လည်းခဏဆောင်နေဦးအာဘွားရိုးလေးလဲဆိုတော့လူမဲ့အောင်မဲ့လို့လက်ဆက်ဆက်တော့လူကပင်ခံကောင်းပဲဟာပါတယ်ဘယ်သူလားလဲအောင်ပြောသမှာခွေးလို့ခင်ဗျာဘယ်လိုမိုက်လဲဒါဒီဒါဒီပါလာခဲ့တဲ့နေ့ကတက်ပါသားဟာရတက်သားအမေပြောတဲ့သူလို့ရှိတဲ့ဟဲ့ဟုတ်ကဲ့ကျွန်တော်ဆန္ဒပေါ်ရွေးအတွက်ဖွင့်ပြချက်လာတင်တာဟင်ဒီဦးကြီးဘာလို့ပြန်မလဲအုပ်ကြီးရဟဲ့ကြောင့်လေငါဒီရက်ွက်တဲ့ဩကလာကွာမနေ့အုပ်ကြီးရဲ့ရှင်ရောက်လာတာမြန်လို့တော်နေတာပေါ့အဲ့လိုနီးလာမလိုက်ပါလဲမဟုတ်ကိပြင်မင်းလို့ပြောတာအုပ်ကြီးကဒီဝါသနာပါရှောက်ရုံနဲ့ငါ့ကိုဒီမမီးတိုင်းကျူပြီးပွင့်လာနေတယ်ငါတို့ဖုံးဆက်တိုင်းမင်းတို့ကလာစတာအာမင်းဒါမျိုးကဒီလောက်တော့ရှိရမှာပဲဟာဘယ်နှုံးမလို့ပြည်သူလူထုတွေအင်တာတိန်းမန့်ဆိုပျောက်သွားမှာပေါ့ဒီသမီးဟာကိုကြီးမိမနေတော့ကစင်းနေမြ။ဟိုချစ်ဆွေညာဟူ ਈ ။ဟဲ့မြို့မြို့ကြီး။ဘာလို့ဟာနခု။ခုဟာအလူခံနေရလားဓမြတိုက်။ဟုတ်မိစ္ဆာဒိဋ္ဌိဆရာအလူခံနေတယ်ကျွန်တော်လူမယ်။ဒီမှာ900ပဲ900ပဲ။ဟိုအချွေရှိလို့ပါပြရှိရေ။အဲ့ဒါဆိုလည်းမလူပြ900ပဲ။ဘာလို့ရဘူးလူခံမနေ။ခင်ဗျမကြည့်နဲ့လို့ဆန္ဒပြတဲ့အချိန်မှာခင်ဗျတားလဲပါတယ်နော်။မဟုတ်ပါဘူးလော်ကြီးကဘာနာကြီးလဲကဖေးကြီးလို့ဆန္ဒပြတုံးတောင်တောင်ရတယ်ဖေးကြီးကဖေးကြီးလိုက်ပြပါလားတကယ်နဲ့ချီရေးဆိုတဲ့လူနှစ်ယောက်ကတအိမ်ထဲမှာနေကြတဲ့သူတွေဆိုတော့ကျွန်တော်ရွေးချယ်ရခိုင်းမင်းတို့ကဒီရက်ဒီရက်ရောက်တာမှမကြလေးဘူးဟဲ့အခုဒီရက်ဒီရက်မှာစိတ်ကြောက်ကြောက်ဖြစ်နေပြီသာမတော်မဲမောင်းလေးကွန်တဲမချောက်ဖေးကချင်းနေဆက်စုံကြီးတော့ပါလန်ဒါဖရော်ရကာဖရော်ရကာဒီဝါနဲ့ဒီဝါနဲ့ဝီဝီနဲ့ချီရဲ့ဟာရှင်မလာပြီသူညာသူညာနဲ့မန္နာတော့ဘလူနဲ့တွေ့လာခြင်းလားသူညာကိုလက်ညိုးတစ်ချောင်းထွေသူညာတွေကကိုတဲ့တောင်းပြတ်ဖို့ပဲဆက်နေမဲ့လေရှင်းတော့မျိုးကလေမရတာယူတက်လာယူဒီမင်းကလက်ပေါင်းပြီးရမယ်လူမျိုးရေလုံအောင်ပုတ်ကြောင်ဆုံးကြီးလာပြီဟုတ်တယ်ဟဲ့